မင်္ဂလာရှိသောညနေခင်းဖြစ်ပါစေ။ဂျေဇုတော်နှင့်ညီသက်ချင်းကောင်းကြီးမင်္ဂလာ။ယေရှုခရစ်တော်ဖျားထံတော်ပါမှသင်တို့ပေါ်သို့တက်ရောက်ပါစေ။ဖျားသခင်ရဲ့ဂျေဇုတော်ကိုချီးမွမ်းပါလေ။ကျွန်တော်ဂျေဇုတော်ကြောင့်2024ခုနှစ်မေလ1ရက်နေ့သို့ရောက်ရှိလာပါပြီ။ပို့ဆောင်တော်မူသောဖျားရှင်ကိုထူးပဲဂျေဇုတင်ပါရစေ။နှုတ်ကပတော်တော်ဆက်ကဆုတောင်းကြပါစို့။အဖဖျားရှင်ဂျေဇုတင်ပါရစေ။ဒီကနေ့ကြားရမယ့်တရားစကားများတိဆောက်စရာဖြစ်စေပါ။ယေရှုသူအားလုံးကိုကောင်းချီးပေးပါရစေ။ကျွန်တော်ပြောခြင်းထက်ကိုရောပြောခြင်းသာဖြစ်စေပါသခင်ယေရှုနာမအားဖြင့်ဆုတောင်းကြဝေငှပါရယ်ဖျာအာမင်ဖျာသခင်ရဲ့ခြေစတော်ကိုချီးမွမ်းပါရယ်ကျွန်တော်ကကြီးဖြင့်အစပြုသောအမိရှိသူများကျွန်တော်ဒီကောင်းစဉ်လည်လာနေပါရယ်ဟောချမ်းသာတဲ့မှာလူ၁၀ယောက်ကျောင်းပေါ့ကကြီးနဲ့စတဲ့အမိရှိတဲ့လူ၁၀ယောက်ကျောင်းကျွန်တော်ထောင်ပါမယ်အခု၂ယောက်မြောက်ကိုရောက်ပါပြီနံပါတ်၁ပထမတစ်ယောက်ကတော့ဘယ်သူလဲဆိုတော့ကာယဖဖြစ်တယ်သူနဲ့ပတ်သက်ပြီးကျွန်တော်မနေ့ကအများကြီးခေါ်ပြခဲ့တာဖြစ်တယ်နားထောင်ခဲ့တာဖြစ်တယ်အားလုံးမမိမဲ့ယုံကြည်တယ်ဒီကနေ့နံပါတ်2ဒုတိယတယောက်တော့ K2R ဖြစ်ပါတယ် K2R အဲ့တော့ဒီ K2R ဆိုတာကဘာတူလဲသူနဲ့ပတ်သက်ပြီးကျွန်တော်အချက်ကလေး၃ချက်ပြောခြင်း ਨੇ နံပါတ်1ပထမချက်ကတော့ဆာရာသေပြီးနောက်အာဗြဟံဤမယားဖြစ်တယ်အားကြောင့်တည်းမှာဆာရာသေပြီးအာဗြဟံထပ်ယူတဲ့အမျိုးသမီးသည် K2R ဖြစ်တယ်ဒါကဘာကူချန်ကကြီးနဲ့ဆက်ငါအငယ်တစ်ခပိုင်းမှာရေးထားတယ်။ဒါလေးဖတ်ပြခြင်းနဲ့တဖန်အာဗြဟံသည်ခေထုရအမိရှိသောမိန်းမနှင့်ဆုံဖတ်၍အဲ့တော့ကျမ်းစာထဲမှာဆာရာဟာအသက်128နှစ်မှာသေပါတယ်။ပြန်ပြောခြင်းနဲ့ဆာရာဟာအသက်128နှစ်မှာသေတယ်။အဲ့ဒီဆာရာသေပြီးအာဗြဟံထပ်ယူတဲ့အမျိုးသမီးနာမည်သည်ခေထုရဖြစ်ပါတယ်။ဒါကေတုရဆိုတာကဆာရာသေးပြီးနောက်အာဗြဟံယူတဲ့အမျိုးသမီးသည်ကေတုရဖြစ်တယ်။ဒါလေးကျွန်တော်နံပါတ်၁သိဖို့ဖြစ်တယ်။ကဲနံပါတ်၂ဒုတိယချက်ဒုတိယချက်ကတော့ကျမ်းစာမှာကေတုရကိုအာဗြဟံရဲ့မယားငယ်လို့လည်းခေါ်ပါတယ်။ကဲအဲ့ဒါကို900ခန်းကြီးတက်ငယ်32မှာဒီလိုရေးထားပါတယ်။အာဗြဟံမယားနှောင်းကေတုရသားကဇိမရန်ရုပ်ရှံမေဒံမိဒရာအိရှဘတ်ရှုအာဒီယုတ်ရှန်သားကရှာဘနဲ့ဒေဒန်သည်အဲ့တော့ကျမ်းစာထဲမှာအာဗြဟံရဲ့ဒီဇနီးမယားကေတုရကိုအာဗြဟံရဲ့မယားငယ်လို့လည်းခေါ်ပါတယ်အဲ့တော့မိစရာမိကုန်းကဒီကေတုရကိုယူဖို့ဘုရားသခင်ကတိုက်တွန်းလားဆိုမတိုက်တွန်းပါဘူးအာဗြဟံတော့သူယူလိုက်တာပြန်ပြောခြင်းနဲ့ဘုရားသခင်မတိုက်တွန်းပါဘူးဘုရားသခင်ယူခိုင်းတာလည်းမဟုတ်ပါဘူးအာဗြဟံတော့သူယူလိုက်တာဒါတော့အာဗြဟံကအဲ့ယူရာတွေများလို့လည်းပြောတာတက်သွားတာတကယ်ဘုရားကသူ့ကိုတကယ်ထမ်းဖို့တင်ထားတာဆာရာနဲ့ပဲဆာရာနဲ့ခလီးပေးမယ်ပြောပြီးသားအဲ့ဒါကိုအာဗြဟံအသက်85နှစ်မှာခလီးမရတော့ဆာရာကသူ့ရဲ့ကြုံမဟာဂရဟာဂရကဘယ်ကနေလာလဲဆိုတော့အဲဂုတုပီကဖာရောဆိုတဲ့အဲဂုတုဘယင်ကကြုံနေကြုံမတွေလက်ဆောင်ပေးလိုက်တဲ့အဲမှာဟာဂရပါလာတာဖြစ်ဒါကြောင့်ဒီအဲဂုတုပီကလာတဲ့ဟာဂရာချောတယ်အဲ့ခေတ်ကအဲဂုတုမျိုးသမီးတွေကချောတယ်အဲ့တော့ချောတော့အာဗြဟံကလည်းဒီဟာဂရာကိုမျက်စိကြတာလည်းဖြစ်နိုင်တယ်အဲ့ချိန်မှာသူ့မိန်းမဆာရာကဟာဂရာနဲ့ပြေးစားလိုက်တော့တကယ်တော့ငြင်းရင်ရတယ်မငြင်းမဲဘယ်ကလေးကယူခြင်းလဲမသိသွားယူလိုက်တာပြဿနာတက်တယ်ဣရှမေလရတာတော့အာဗြဟံအသက်85မှာဟာဂရာကိုယူတယ်အသက်86နှစ်မှာဣရှမေလကိုယူတာဒါ85နှစ်မှာယူပြီး86နှစ်မှာဣရှမေလရတာဟာဂရနဲ့ရတာအခုသူထပ်ယူတဲ့ကေတုရကြတော့ဆာရာအသက်128နှစ်မှာသေပြီးနောက်ပိုင်းထပ်ယူတာအော်ဒီယောကြည့်ခြင်းအဖြစ်အာဗြဟံက3ယောက်ယူခဲ့တယ်နံပါတ်1ဘရတစ်ယောက်ကဆာရာဒုတိယတစ်ယောက်ကဟာဂရတတိယတစ်ယောက်ကကေတုရဆာရာနဲ့မွေးတာကဣဇတ်ဟာဂရနဲ့မွေးတာဣရှမေလအခုကေတုရနဲ့မွေးတာကေတုရကိုအာဗြဟံရဲ့မယားငယ်လို့လည်းခေါ်ခြင်းခံရကဲကေတုရနဲ့မွေးတာသားကြီးပဲ6ယောက်မွေးတယ်ကဲကပောက်ကျန်းကန်းကြီး25အငယ်နှစ်မှာဒီလိုရေးထားတယ်ထိုမိမသည်ဇိမရန်ယုတ်ရှံမေဒံမိဒရန်ဣရှဘတ်ရှုအာတို့ကိုဖွားမြင်လေ၏အာကေတုရကအာဗြဟံနဲ့သားပဏ္ဏယောက်ရလည်း6ယောက်ရယောက်ျားလေးပဲ6ယောက်ရဒီကဘုရားသခင်ကအာရောင်ပေးတာဆာရာနဲ့သားလေးတယောက်ပဲအဲ့ဒါဣဇက်ကသားလေးဟာဂရနဲ့ရတဲ့ဣရှမေလသားလေးမဟုတ်ယောက်ျားလေး
အခုကေတူရာနဲ့ရတဲ့သား6ယောက်ကလည်းသားလေးမဟုတ်ယောက်ျားလေးတောင်အာဗရာဟံကတမီးမမွေးခဲ့ဘူးယောက်ျားလေး6ယောက်မွေးခဲ့အဲ6ယောက်မှာဖယားသခင်သူ့ကိုတကယ်ပေးတဲ့သားလေးဟာတက်ယောက်ပဲရှိအဲ့ဒါဘာလို့လဲအီဇတ်ဒါကြောင့်ဒီကနေ့ဒီအီဇတ်မျိုးတွေကိုဖျားရှင်ကောင်းချီးပေးတယ်ဟောဒီအောင်ကြည့်ကြပြီအနစ်ချုပ်ဆင်ခြင်းဇာကသင်စိတ်ကူးနဲ့သင်ဘာတွေလှုပ်လှုပ်ဘာတွေရရအတသလုံးမမြင်ဘူးဖယားဂတိတော်နဲ့ရတဲ့အရာပဲတသလုံးတည်မြဲတယ်ဖယားနာမပုံချီးပါစေတောင်သိအောင်ဖယားပေးတဲ့ဂတိတော်နှစ်ခွက်တော်နဲ့သွားနှစ်ခွက်တော်ကပေးမယ်ဆိုတကယ်ပေးတယ်မပေးဘူးဆိုမပေးဘူးအဲ့ဒီဂတိတော်သာဆွဲလာအဲ့ဂတိတော်နဲ့သွားအဲ့ဒီဂတိတော်ကခိုင်ခန့်တယ်တည်မြဲတယ်ရသက်ပံရတောင်ကျွန်းနားလေရမှာဖြစ်ဒါကြောင့်အာဗြဟံသူ့စိတ်ကူးသူ့ညာနဲ့သွားလှုပ်လိုက်တဲ့အခါမှာအကုန်ဆုံးချုံးတယ်။ယောက်ျားလေးပဲရှစ်ယောက်မွေးတာ။ဒါပေမဲ့ဖယားသခင်တကယ်ပေးတဲ့သားလေးကအဲ့ရှစ်ယောက်ထဲမှာတစ်ယောက်ပဲရှိတယ်။ is အဲ့ဒီသားလေးကြောင့်ပဲသူမျက်နှာပွင့်လန်း။ဂျန်တဲ့သားတွေနဲ့သူမျက်နှာမပွင့်လန်းဘူး။ဖတ်ကြည့်ပါ။ဂျန်တဲ့သားတွေကြောင့်လဲတိတ်ထင်ထင်ရှားရှားမကြီးထောင်။အဲ့ဒီသူတွေကိုသားလေးလို့လည်းမခေါ်ဘာပဲသတ်မှတ်လဲ။ယောက်ျားလေးလို့ပဲသတ်မှတ်ယောက်ျားလေးနဲ့သားလေးကကြွားတာပေါ့ယောက်ျားလေးဆိုတော့အချိုးပြုတ်ခြင်းမှပြုတ်တာပေါ့ဒါပေမဲ့သားလေးဆိုတော့အချိုးပြုတ်တာပေါ့ဒါအာဗြဟံဂရိတော်မဆွဲလမ်းပဲနဲ့သူ့စိတ်ကူးနဲ့လှုပ်လိုက်တဲ့အခါမှာအဲ့ဆုံရှုံမှုတွေရလာတော့ဒီကနေ့ကျွန်တော်တို့သတ္တမှာသင်ဘလို့ပဲခက်ခဲပါစေဘလို့ချက်သေးပါစေဘလို့ယောဂါတွေရှိပါစေဘုရားဂရိတော်ဆွဲလမ်းဘုရားအတန်ကိုနားထောင်ဂရိတော်နဲ့သွားအဲ့ဂရိတော်နဲ့ရတဲ့အရာပဲတစ်လုံးတည်မြဲတယ်ဆိုတွေ့ရတောင်ကူလေကီတူရနဲ့ရတဲ့သား6ယောက်မှာယောက်ျားလေး6ယောက်မှာ4ယောက်မြောက်တယောက်နာမည်မိဒရန်လို့ခေါ်တယ်။အဲဒီမိဒရန်နဲ့ပတ်သက်ပြီးနည်းနည်းလေးရှင်းပြချက်။ကျန်တာထဲမှာယောသက်ကိုသူ့အကူတွေကရောင်းစားတဲ့အခါအဲဒီမိဒရန်ကုံသေးတွေနဲ့ပါလာတဲ့ဣရှမေလလူတွေရှင်မှာရောင်းစားလိုက်။ဣရှမေလလူမျိုးတွေပြပြောမယ်ယောသက်ကိုသူ့အကူတွေကရောင်းစားတာမိဒရန်ကုံသေးတွေနဲ့ပါလာတဲ့ဣရှမေလလူမျိုးတွေထဲမှာရောင်းစားလိုက်။အော်ဒီယောက်ကြည့်ကြအပြင်အာဗြဟံရဲ့တတိယမိန်းမကေတုရနဲ့ရတဲ့ယောက်ျားလေး6ယောက်မှ4ယောက်မြောက်သားမိဒရန်အမျိုးတွေကကုံသေးမျိုးတွေများတယ်။ဒါလေးဘုဒ္ဓရာရအောင်ပြောပြ။အဲ့ဒီကုံသေးတွေထဲမှာပါလာတဲ့ဣရှမေလမျိုးနဲ့ပြီးဟိုစားရောင်းစားတာ။အဲ့ဒီမျိုးတွေကအဲ့ဣရှမေလမျိုးတွေကယောသကိုဝယ်သွားပြီးအဲဂုတုပြီးမှပေါ်ဒီပါအိမ်မှာထပ်ရောင်းစားခဲ့တာကဲဒါလေးကျွန်တော်ဖတ်ပြချင်တယ်နော်ဒါလေးကကျွန်တော်သိသင့်တယ်ဒါလေးကိုကျွန်တော်နည်းနည်းဖတ်ပြချင်တယ်ထိုကနော်ဟိုကပောက်ချန်းခန်းကြီး38အငယ်28မှာထိုကမိဒရာမျိုးသားကုံတွေတို့သည်ခီးသွွားကြစဉ်တွင်အကိုတို့သည်ယောသက်ကိုတွေးနေကစွဲတင်ပြီးလေငွေကျက်20ဖိုးနှင့်ဣရှမေလလူတို့အားရောင်း၍ထိုသူတို့သည်ယောသက်ကိုအဲဂုတုပီမှစောင့်သွားကြ၏အဲဂုတုပီသို့စောင့်သွားကြ၏မီဒရန်ကုံသေးတွေနဲ့ပါလာတဲ့ဣရှမေလလူမျိုးတွေရှိရောင်းစားလိုက်ယောသက်အဲ့ဒါကပောက်ချန်းခန်းကြီး38ငွေနဲ့78ကိုဖတ်ရင်တွေ့ရတယ်။ယောက်မီဒရန်မျိုးတွေကကုံသေးမျိုးများတယ်။အာဗြဟံရဲ့တတိယမိန်းမကေတုရနဲ့ရတဲ့ယောက်ျားလေး6ယောက်မှ4ယောက်မြောက်သားမီဒရန်ကကုံသေးမျိုးတွေများတယ်။နောက်မီဒရန်မျိုးတွေကိုထပ်တွေ့ရတာမောရှေရောက်ကမှမီဒရန်မျိုးကလာအဲ့ဒါလေးဖတ်ပြခြင်း ਨੇ ထမောက်ချန်းခန်းကြီးနှစ်အငယ်16ထိုကမိဒရန်ယပရောဤတမီညီမ9ယောက်တို့သည်မိမိတို့ဘာဤသိုးများကိုသိုးစိတ်များကိုရေတိုက်ခြင်းကလာ၍ရေခတ်ပြီးလင်ရေတောက်ခွတ်တို့၌လောင်းကြ၏ထမောက်ချန်းခန်းကြီးနှစ်အငယ်16အော်ဒီယောကြည့်ကြပြီအာဗြဟံရဲ့တတိယမျိုးမီကေတုရနဲ့ရတဲ့ယောက်ျားလေး6ယောက်မှ4ယောက်မြောက်သားမိဒရန်အမျိုးကကုံသေးမျိုးတွေများတဲ့မောရှိရောက်ခမအဲ့မိဒရာမျိုးကလာလာဖြစ်အဒီယောက်ကြည့်ချင်ဖြင့်ဒီကနေ့ကျွန်တော်လေ့လာတဲ့ဒုတိယမြောက်ကာကြီးဆိုတာကကေတုရာဖြစ်တယ်အာဗြဟံဆာရာသေပြီးနောက်ထပ်ယူတဲ့မယားဒီကေတုရာဖြစ်တယ်အဲ့မျိုးသမီးကိုအာဗြဟံရဲ့မယားငယ်လို့လဲခေါ်တယ်အဲ့ဒီမျိုးသမီးနဲ့သား6ယောက်ရတယ်ဒါပေမဲ့အာဗြဟံရသမျှယောက်ျားလေးတွေသားတွေထဲမှာတကယ်အာဗြဟံအချိုးပြူတာတက်ရောက်တဲ့ရှိတယ်ဘသူလဲအီဇက်ဖြစ်တယ်အော်ဒီယောက်ကြည့်ကြပြီအာဗြဟံစိတ်ကူးနဲ့ရတာတွေအားလုံးဆုံရှုံနဲ့ဂတိတော်နဲ့ရတာတခုပဲတည်မြဲတယ်။အော်ဒီကနေ့သင်တို့နဲ့ချုပ်ပြောခြင်းနဲ့လောကရဲ့အတွေးတွေလောကအတန်နဲ့မသွားနဲ့ဘုရားဂတိတော်နဲ့သွားဘုရားအတန်နဲ့သွားအချိန်တိုင်ရင်သင်တို့အကောင်းဆုံးဘုရားပြည့်စင်မယ်။နောက်ဆုံးဖြစ်ပျက်လေးတခုပြောပြီးနေကုန်ချုပ်ခြင်းနဲ့တခါတော့ငါဖားကလေးတွေက
တော်ထဲမှာသွားရင်းနဲ့အစော့လွန်ပြီးဖားနှက်ကောင်ကရေတွင်းနဲ့ပြုတ်ကျသွားတယ်ရေတွင်းကလည်းနတ်တယ်အဲဒီချိန်မှာဖားရီအများကြီးကရေတွင်းပေါ်ကနေဝိုင်းအောင်ကြီးကြည့်ရေတွင်းကနတ်တော့အဖိုးကနေဝိုင်းအော်ပြောတယ်မင်းတို့မတက်လာနဲ့တော့မင်းတို့တက်လဲတက်နိုင်မှာမဟုတ်မင်းတို့တေးလိုက်တော့လို့ပြောတော့ဖားကောင်အဲ့တောင်ကြားပြီးစိတ်တက်ကြပြီးသေတော့တယ်ဒါပေမဲ့အဲ့ဒီချိန်မှာပဲအချင်းချင်းအော်ပြောနေတဲ့ကြားထဲကတကောင်ကတက်လာတယ်ဗျဖားကောင်ဟာတလာတော့ပေါ်နေလက်သီးလက်မောင်းတမ်းပြီးပြောရင်ဟိုတကောင်းတော့တည်နေပြီစိတ်တက်ကြနေပြီညလည်းမောင်းသွားပြီငါတို့ပြန်တော့မယ်မင်းမတက်လာနဲ့တော့ဆိုလက်သီးလက်မောင်းနေတမ်းပြီးပြောတာအဲ့ဒီချိန်မှာပဲအဲ့ဖားကလေးကထပ်တက်လာတယ်ဗျာစူးစားပြီးတက်နောက်နေ့မိုးလင်းကန်ဒီမှာအပေါ်ရောက်လာဟာရောက်လဲရောက်လာအဖားတွေအားလုံးကသူ့ကိုဝိုင်းပြောတယ်မင်းဘာလို့တက်လာတာလဲငါတို့ကမင်းဟိုတကောင်းတည်ပြီမင်းလည်းတည်လိုက်တော့လို့ပြောတာအဲ့ဒီချိန်ကျမှအဲ့ဒီတက်လာတဲ့ဖားလေးကပြောတယ်မသိဘူးလေတဲ့မင်းတို့အားလုံးကရေတွင်းပေါ်နေငေါ့လက်သီးလက်မောင်းတွေတမ်းပြီးအားပေးနေတယ်ထင်တာတဲ့မင်းတို့ပြောတာငါဘာတစ်ခုမှမကြောက်ဘူးအဲ့ဒီဖားကနတ်လေးသူကနားပါမကြောက်ငါမကြောက်မသိဘူးမင်းတို့လက်ချီလက်တီနဲ့ပြပြီးငေါ့အားပေးနေတယ်တလို့တဲ့ငါတက်လာတာတဲ့အခုငါရောက်လာပြီအကေသူသာနားချကြည့်အဲ့အောက်မှာနေသူသေသွားမှာသူလဲဒါပေမဲ့သူနားမချတော့သူအပီးနေတဲ့ထင်ပြီးတက်လာတဲ့အခါမှာသူမတည်ဘဲနဲ့ရေတွင်းပေါ်ပြန်ရောက်ဒီချက်တော့ညီကိုမောင်မလောကကြီးရဲ့ပြဿနာစကားကြီးကြားပြီးတက်ဆိုရင်လူကခွေခေါက်နေ။ဒါပေမဲ့လောကကြီးရဲ့အတန်တွေကိုခဏထားပြီးဖခင်ရဲ့အတန်ကိုနားထောင်ပြီးသွားပါ။ဂတိတော်နဲ့သွားပါ။သင်ဟာထိတ်ဆုံးရောက်လာမှာဖြစ်တယ်။အားလုံးကိုဖျက်ရှင်သားပြီးကောင်းချီးပေးပါစေ။ငြိမ်သက်ခြင်းရှိပါစေ။ God bless you all ဒီကနေ့ညနေရောကျွန်တော်မင်္ဂလာဆောင်တစ်ခုရှိတဲ့တကြောင်စီစဉ်ရှိတဲ့တကြောင်ကျွန်တော်နှစ်နာရီ live လင်းခြင်းဖြစ်ပါတယ်အဲ့နောက်ပိုင်းကျွန်တော်တို့ကျသရီနေ့ညနေမြန်မာစံတော်ချိန်3နာရီခွဲမှာပုံမှန်ကျွန်တော်တို့လွှတ်မှာဖြစ်တယ်နောက်ပိုင်းတော့3ရောက်မြောက်တစ်ယောက်ကိုကျော်ဆက်ပြီးစင်ကြင်ခွန်အားယူနားထောင်မှာဖြစ်သလိုလာမယ့်တောက်ချာနေ့မှာနနစင်နိုင်ကနေညနေ4နာရီတွဲမှာကျွန်တော်တို့ဟင်းသရကရင်နှချင်းသိန်းတော်မှာကျွန်တော်နှက်ွက်တော်ဝေငှဖို့ရှိပါတယ်တရက်တာဒါကြောင့်ယေရှုခွန်အားယူတော်သူတွေဒီမှာနှုတ်ကွက်တော်နားထောင်ကျင်တော်သူများဟင်္ဒရာမှာရှိတော်သူများဟင်္ဒရာကရဲ့နှချင်းသိန်းတော်မှာတောက်ချာနေ3ရက်နေ့နဲ့10ရက်နေ့ညနေ4နာရီထိလာရောက်နားထောင်နိုင်တယ်နေ့လေစာလေးပြသစင်ထားကြောင်းဖော်ပြပေးလိုပါတယ်ယေရှုခွန်အားယူတဲ့ဓမ္မပရိသတ်အားလုံးကိုဖြတ်ရှင်ကောင်းကြီးပေးပါစေနှစ်ဖန်ကျသရီနေ့ညနေ3နာရီခွဲပြန်လည်တွေ့ဆုံကြပါစို့ဆုတောင်းကောင်းကြီးခံယူကြပါစို့ခမည်းတော်ဘုရားရဲ့မြတ်တာရောသာရောယေရှုခရစ်တော်ဘုရားရဲ့ခြေဆုတော်ဒုက္ခဒုက္ခဘလို့ရှိပါစေကျရုကိုလမ်းပြဖို့ဆောင်းတဲ့တချောင်းဝန်ကြောင့်ဖျားရဲ့ခွဲကဆောက်မှခြင်းသည်ကျေရှုတဲ့တို့အားလုံးပေါ်သို့တလကောင်းမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့တလကောင်းဒီကနေ့မိုးနေ့ကြောက်တဲ့မိုးနေ့ရှင်နေအားလုံးပေါ်သို့တလကောင်းမင်္ဂလာနေ့ပါလေချက်ရောက်တဲ့ကရတာကြီးကိုလတ်သူဖေတော်မမိုးအီမိသားစုကိုဆယ်မြတ်မဇ္ဇမာမိသားစုစော့ဒေနီယန်နော်အဲလာထူးတို့ဇနီးမောင်နှံမဆမင်္ဂလာနေ့ပါလေချက်ရောက်တော်သူများအသီးသီးရဲ့မိသားစုပေါ်သို့တလကောင်းဘုန်းတော်ဝင်စားတဲ့သူတွေရဲ့ချက်ရှိတဲ့မိသားစုတွေပေါ်သို့တလကောင်းနှစ်သိမ့်မှုခွန်အားတက်ရောက်သလိုကြည့်ရှုနေတဲ့ online ပရိသတ်များမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့တော်လကောင်ဒီကနေ့ကြည့်ရှုတဲ့ဓမ္မပရိသတ်များနဲ့သက်ဆိုင်တဲ့မိဘညီကိုမောင်မများအိမ်အောင်စုသီးသီးလုပ်ငန်းဝင်သီးသီးနဲ့တကွသက်ဆိုင်သူအိမ်သူအိမ်သားသီးသီးပေါ်သို့ယနေ့မှစကာလအစင်းမြဲကောင်းချီးပြပြတက်ရောက်တည်ရှိတည်နေပါစေတော့အာမင်ယေရှုတင်ပါတယ်ကြည့်ရှုခွန်ယူတဲ့ဓမ္မပရိသတ်အားလုံးကိုဖြတ်ရှင်ကောင်းချီးပေးပါစေငြိမ်သက်ခြင်းရှိပါစေကျွန်တော်ပြန်လည်တွေ့ဆုံကြပါစို့